ဒုတိယကြိမ်ရန်ကုန်တိုင်းဒေသကြီးလွတ်တော်တိုင်းဒေသကြီးအစိုးရအဖွဲ့ဂရီကဝတ်အမခန့်ချက်ပြန်နဲ့လွတ်တော်အခွင့်အရေးကော်မတီနဲ့ပြည်သူ့ငွေစင်ကော်မတီတွေကိုမတ်လ29ရက်နေ့ကပြုလုပ်တဲ့ဒုတိယကြိမ်ရန်ကုန်တိုင်းဒေသကြီးလွတ်တော်အစည်းအဝေးမှာဖွဲ့စည်းလိုက်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရကဖွဲ့ပေးထားတဲ့ဂရီကဝတ်အမခန့်ချက်တွေကိုစောင့်ကြည့်ထောက်ပြဖို့နဲ့လွတ်တော်အခွင့်အရေးများကိုလေ့လာနိုင်ဖို့တိုင်းဒေသကြီးအစိုးရအဖွဲ့ဂရီကဝတ်အမခန့်ချက်များနဲ့လွတ်တော်အခွင့်အရေးကော်မတီကိုဥက္ကဋ္ဌအပါဝင်အဖွဲ့ဝင်စစ်တပ်ဦးနဲ့ဖွဲ့စည်းခဲ့ပြီးပြည်သူ့ငွေစင်ကော်မတီကိုလည်းဥက္ကဋ္ဌအပါဝင်အဖွဲ့ဝင်စစ်တပ်ဦးနဲ့ဖွဲ့စည်းခဲ့တာဖြစ်ပါတယ်။တန်နေတာကြီးအစိုးရအဖွဲ့ဂရီကိုအာမခန့်ချက်များနဲ့လွှတ်တော်အခွင့်အရေးကော်မတီမှာပဇွန်တော်မျိုးနဲ့မဲဆန္ဒနဲ့အမှတ်တမှာလွှတ်တော်ကိုယ်စားလှယ်ဦးခင်မောင်ဝင်းကဥက္ကဋ္ဌအဖြစ်ပါဝင်ခဲ့ပြီးမရဲကုန်းမျိုးနဲ့မဲဆန္ဒနဲ့အမှတ်နှစ်မှာဒေါ်မိုးမိုးစုကြည်ကအတွင်းရေးမှူးဖြစ်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ပြည်သူ့ငွေစင်ကော်မတီမှာဥက္ကဋ္ဌအဖြစ်ပဇွန်တော်မျိုးနဲ့မဲဆန္ဒနဲ့အမှတ်နှစ်မှာလွှတ်တော်ကိုယ်စားလှယ်ဦးတင့်လွင်ကတာဝန်ယူမှာဖြစ်ပြီးအတွင်းရေးမှူးဖြစ်တကေတာမျိုးနဲ့မဲဆန္ဒနဲ့အမှတ်နှစ်မှာဒေါ်သက်ထားနွယ်ဝင်းကပါဝင်ခဲ့တာဖြစ်ပါတယ်။ပြည်သူ့ငွေစင်ကော်မတီမှာအဖွဲ့ဝင်ဖြစ်ပါဝင်ခဲ့တဲ့တင်ကန်းချင်းမျိုးနဲ့မဲဆန္ဒနဲ့အမှတ်တမှာဥနေဖုံးလက်ကလည်းသူ့ရဲ့အမြင်ကိုအခုလိုပြောပါတယ်။ကျွန်တော်တို့ပြီးခဲ့တဲ့အပတ်တုန်းကဆိုဒီဘန်နာလေးတို့စီမံခန်းဟိုကောင်စီမံခန်းတို့ဟိုကော်မတီကနေပြီးတော့လေဒီဘတ်ဂျက်တွေပေါ့နော်အဲ့ဒီဟာတွေကိုပြန်မတုံးနဲ့ပါတယ်ဆိုတော့တို့စစ်ပြီးတော့လွှတ်တော်အတည်ပြုပေးရတယ်ပေါ့ဒါကလွှတ်တော်အပိုင်ပေါ့နော်။အဲ့အခုကတော့ပြည်သူ့ငွေစင်တော့ကလားအဲ့ဆိုရနေပြီးတော့ဒီပြည်သူအတွက်တောင်းထားတဲ့ငွေဒါတွေကိုလွှတ်တော်အတည်ပြုပေးသွားတဲ့အခါမှာအဲ့ငွေတွေကိုအဲ့တိုင်းတကယ်မှန်မှန်ကန်ကန်ပေါ့နော်ပြန်ပြီးတော့အသုံးချရလားမချရလားပေါ့နော်အဲ့ဒီဟာတွေပေါ်မှာဝင်ငွေထွက်ငွေတွေကိုပြန်ပြီးတော့စီစဲရမယ့်အပိုင်းပေါ့နော်တော်တော်လေးရေးကြည့်ပါတယ်တော့ကျွန်တော်တို့အိမ်တော်စုတစုမှာဆိုရင်တော့ရှာသမျှပတ်စံတွေသုံးရှင်တယ်လို့သုံးတယ်အဲ့အိမ်တော်စုကလုံးဝတိုးတက်မှာမဟုတ်ဘူးတိုင်းပြည်မှာလည်းအတိုင်းပဲပတ်စံတွေပဲရရတယ်ပဲဘာမှသုံးလဲဆိုတဲ့ကိစ္စစီစီစဲစဲကျွန်တော်တို့ဖြစ်ဖို့လိုတယ်เนาะအဲ့တော့အဲ့ကိစ္စကိုဒါအကြီးကဒီကော်မတီကနေပြီးတော့တာဝန်ယူဆောင်ရမယ်လို့ကျွန်တော်သိထားတယ်ပေါ့အဓိကတော့ဒီလွှတ်တော်နဲ့ပဲချိတ်ဆက်ပြီးလုပ်အောင်ပေါ့နော်ကိုတို့ကရှာဖွေမယ်စီစစ်မယ်လိုအပ်ရင်တွားပြီးတော့ကြည့်မယ်နော်မေးမြန်းမယ်ပြီးတဲ့အခါမှာအဲတရှာဖွေတွေ့ရှိချက်တွေမှန်သမျှကိုဒီလွှတ်တော်မှာကျွန်တော်တို့ဒါအခြားအဆိုရင်းနဲ့တော့မတူဘူးပေါ့နော်ဒီဘယ်သူမှမဆိုဒီကော်မတီကအဖွဲ့ဝင်တွေတာဝန်ပေးတဲ့သူတွေကဒီလွှတ်တော်မှာအချိန်မီးတင်လို့ရတယ်ပြီးတဲ့အခါမှာခုနကဒုက္ခရဖတ်သွားတဲ့မှာလည်းပါသွားတယ်နော်တို့ကန့်တက်ထားတာမရှိဘူးနော်ဟိုဟာထောက်ခံမှာတင်သွင်းမှာပါညာလည်းမလို့ဘူးနော်ထောက်ခံတဲ့သူလည်းမလို့ဘူးကန့်ွက်စရာတခုကန့်ွက်မယ်ဆိုရင်လည်းမလို့ဘူးနော်အချိန်မီးဒီဟာကော်မတီရဲ့ရှာဖွေတွေ့ရှိချက်တွေကိုအချိန်မီးဒီလွှတ်တော်မှာတင်သွင်းလို့ရတယ်ပေါ့နော်ဒါကြောင့်လည်းဘာလို့လွှတ်တော်ဆက်လုပ်တော့မလဲဒုတိယကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်မှာလွှတ်တော်ကော်မတီ6ခုအထိဖွဲ့စည်းသွားမှာဖြစ်ပြီးယခုလက်ရှိမှာကော်မတီ4ခုဖွဲ့စည်းထားပြီးဖြစ်ပါတယ်